ဘိုးတိုင်းဒေသကြီးပြည်ခရိုင်မတော်မြို့နယ်ပြန်ကြားရေးနှင့်မြို့ဆက်ဆံရေးဦးစီးဌာနနှင့်စားသုံးသူရေးရာဦးစီးဌာနတို့ပူးပေါင်း၍စားသုံးသူကာကွယ်ရေးဆိုင်ရာဝန်ဆောင်မှုအသိပညာမေးတော်ရှုကိုယမန်နေ့နေ့လယ်ပိုင်းကလူထုအခြေပြုဘဝဌာနကွန်မတီစင်တာခမ်းမ၌ကျင်းပခဲ့ကြောင်းသိရှိရပါသည်။အဆိုပါဆွေးနွေးပွဲတွင်ပြန်ကြားရေးနှင့်မြို့ဆက်ဆံရေးဦးစီးဌာနမှဦးစီးရာရှိဒေါ်တင်းတင်းအေးကမိမဲရာစားသုံးရေးရာဦးစီးဌာနမှဦးစီးရာရှိဒေါ်တန်တန်အေးကယခုလိုပြန်လည်ဆွေးနွေးခဲ့ပါသည်။မင်္ဂလာပါအမကြီးအမရဲ့နံပါတ်လေးနဲ့ရာထူးလေးကိုမိတ်ဆက်ပေးစီလိုပါတယ်ရှင်မင်္ဂလာပါညီမကြီးအမကတော့စီးပွားရေးနဲ့ကုသရေးဝန်ကြီးဝန်ကြီးဌာနစားသုံးသူရေးရာဦးစီးဌာနမြို့နယ်ဦးစီးအရာရှိဒေါ်တန်တန်ရေးဖြစ်ပါတယ်အွန်လိုင်းဆော့ပင်းနဲ့ပတ်သက်၍စားသုံးသူပြည်သူများအနေနဲ့ရင်ဆိုင်ကြုံတွေ့ရသည့်အခက်အခဲများကိုလည်းဆွေးနွေးပေးစီလိုပါတယ်ရှင်အမအနေနဲ့ဒီနေ့အစီအစဉ်မှာအွန်လိုင်းရှော့ပင်းရောင်းဝယ်မှုများတွင်အမျိုးမျိုးသောလိမ်လည်မှုများကိုရင်ဆိုင်ကြုံတွေ့ရသည့်အချက်များနှင့်အွန်လိုင်းရှော့ပင်းဝယ်ယူခြင်းမပြုမီသတိပြုစည်းစိမ်းရမည့်အချက်များနှင့်ပတ်သက်ပြီးတော့ဆွေးနွေးပေးသွားမှာပဲဖြစ်ပါတယ်။အွန်လိုင်းရှော့ပင်းနှင့်ပတ်သက်၍စားသုံးသူပြည်သူများရင်ဆိုင်ကြုံတွေ့ရသည့်အချက်များကတော့ငွေပေးချေပြီးနောက်ပစ္စည်းပေးပို့မှုမရှိခြင်း၊ကြော်ညာထားသောပစ္စည်းနှင့်အမှန်တကယ်လက်ခံရရှိသောပစ္စည်း၏အရေသွေးကွဲလွဲမှုရှိနေခြင်း page တွင်ဖော်ပြထားသောဖုန်းနံပါတ်များမှစားသုံးသူထံမှငွေကြေးရယူပြီးနောက်ဆက်သွယ်၍မရခြင်းကုန်စည်တွင်ပါဝင်ရမည်သတင်းချက်လက်များကိုချက်ကားဖော်ပြခြင်းလော်ကဲစွာကြော်ညာခြင်းကုန်စည်များကိုသဘောတူညီထားသည့်အချိန်အတွင်းပို့ဆောင်ပေးမှုမရှိခြင်း online shopping page တွင်ဖော်ပြထားသောဆက်သွယ်ရန်နေရာလိပ်စာနှင့်ဖုန်းနံပါတ်တို့မှာမြေပြင်တွင်အမှန်တကယ်မရှိခြင်းကုန်ပစ္စည်းပို့ဆောင်ရေးဝန်ဆောင်မှုလုပ်ငန်းများ၏ပစ္စည်းလက်ခံပြေစာများကိုအတူပြုလုပ်ခြင်းအွန်လိုင်းရှော့ပင်းနှင့်ပတ်သက်၍စားသုံးသူပြည်သူများဝယ်ယူခြင်းမပြုမီစည်းစိမ်ရမည့်အချက်များကတော့အွန်လိုင်းရှော့ပင်းပေ့တွင်ဖော်ပြထားသောဆက်သွယ်ရန်လိပ်စာမှာလက်တွေ့မြေပြင်တွင်အမှန်တကယ်ရှိမရှိမိမိဝယ်ယူသည့်အွန်လိုင်းရှော့မှာစားသုံးသူအများစုလက်ခံယုံကြည်ပြီးဝယ်ယူအားပေးလျက်ရှိသည့်လုပ်ငန်းဟုတ်မဟုတ်တက်ဆိုင်ရာဌာနအဖွဲ့အစည်းများကခွင့်ပြုထားခြင်းရှိမရှိလုံခြုံစိတ်ချရသောငွေသတိတို့ပဲဖြစ်ပါတယ်။ဝန်ဆောင်မှုတွေတုံ့ဆွက်ခြင်းကြောင့်စားသုံးသူတွေအနေနဲ့နစ်နာဆုံးရှုံးမှုတွေဖြစ်ပေါ်ပါကဆိုပြီးဆိုလျင်ဘယ်လိုလူတွေကတိုင်ကြားလို့ရနိုင်စကိုဆွေးနွေးပေးစီလိုပါတယ်ရှင်။ဟုတ်ပါတယ်ညီမကြီးစားသုံးသူတွေအနေနဲ့ဝန်ဆောင်မှုကိုတုံ့ဆွက်ခြင်းကြောင့်နစ်နာဆုံးရှုံးမှုဖြစ်ပေါ်လာရင်ကာကြီးနင်နာသည်စားသုံးသူခါခွေနင်နာသည်စားသုံးသူ၏မိသားစုဝင်များဒါငယ်နင်နာသည်စားသုံးသူနှင့်ဆက်နွယ်သောပုဂ္ဂိုလ်များစိုးရဌာနအဖွဲ့အစည်းများငါစားသုံးသူကာကွယ်ရေးဆိုင်ရာအသင်းအဖွဲ့များစသည်လူပုဂ္ဂိုလ်တဦးဦးသို့မဟုတ်အဖွဲ့အစည်းတစ်ခုခုမှတက်ဆိုင်ရာဦးစီးမှုရုံးများသို့လူကိုင်းလူကိုယ်တိုင်လာတိုင်းလာပဲဖြစ်ဖြစ်လူလူဆက်သွယ်ရေးနည်းလမ်းတစ်ခုခုဖြင့်ဖြစ်စေတက်ဆိုင်ရာဦးစီးမှုရုံးများသို့တက်တေကံအထောက်ထားများနဲ့အတူတိုင်ကြားလို့ရပါတယ်။တိုင်ကြားလို့ရတဲ့နေရာတွေကတော့စားသုံးသူရေးရဦးစီးဌာနအနေနဲ့စားသုံးသူနင့်နာဆုံးရှုံးမှုများဖြစ်ပေါ်လာပါကဖြည့်ရှင်းဆောင်ရွက်ပေးနိုင်မှုတိုင်းခရိုင်ပြည်နယ်အလိုက်စားသုံးသူသတင်းပြန်ကြားရေးနှင့်တိုင်ကြားမှုလက်ခံဆောင်ရွက်ရေးစင်တာ CICC များဖွင့်လှစ်ထားပါတယ်။တိုင်ကြားလို့ရနိုင်မဲ့ CICC ဖုန်းနံပါတ်တွေကတော့ရင်းပြည်တော်ရုံးချုပ်3963439110ပဲခူးတိုင်းဒေသကြီးဦးစီးမှုရုံးပဲခူး3952212214ကိုပြည်ခရိုင်ဦးစီးမှုရုံး3953232830လိုပဲဖြစ်ပါတယ်ညီမဒီသတင်းကိုပြန်ကြားရေးနှင့်ပြည်ဆက်ဆံရေးဦးစီးဌာနမှဗြောင်းပြန်ဆက်ဦးစီးမှုဒေါ်တင်းတင်းအေးကပြဖို့ထားခြင်းဖြစ်ပါတယ်ရှင်